တော့ကောင်ရိုက်တလေးအဒေါ်တဲဒေါ်တလေးအဒေါ်ပါပလာနေမြို့တာပနညောတော့ပစောခေခီအဝဲကေဖာတအုံအတလေးခေါပလိုအတကွာဆမ်နေတော့အတတူပါတိဖာလို့ယူနောကစားတော့ဝဲယူတူပါခုတော့ဝဲတိဖာဒီလေပမေကွာခုတာဖို့ခီရနေမြို့တာပနညောတော့ပစောခေအဖုံတာဖို့ခွာတော့အဖုံခွာမိမေတာလဲဆဆောင်းဆိုင်မအဖုံမနေအလီနာလို့ပကညောနေကောဝဲတာလဲနော်ဒီတာခືအဝဲတိခီရနေလို့အေဒိုမာတော့ကစရွာကောကြီးအဝတိခီယလာခေါ်တိလီပြမလောခေါ်နေအမောဒါပါမနီအဝတိခီယတတိနောထကီဖေဘောရဖေမနော်တော့ဒီမေပါစာလဟဲလောလီဆဲချူဖနီဟဲဥဘဝဒါလအမောထူတော့ပိုက်ဂျီလာမီဒေါက်တာဆိုင်မာဘောဒါတော့လကိုမောကမ်ဟာလီဖူခေါ်ဖူတာဘာနီတာတိဖာလပခွေးထော်လကစရွာကိုမောကမ်ဟာနီလပနောဒေါက်တာခီယီကဒိုနီဘဝဒါဖူနော်တော့ယူနောဆာဒဝနီအော်ဒိုက်တာထိခါကြီးမူပါတယ်ခါတော့ဘာခါတော့ဘနောညောတော့ချခိအတလူပါနေရပါလဲမြေဒိုက်တာထိခါကြီးမူပါကလားတော့ရပါထိခါထောဘောလဲဘနောတော့ပချခိအကဒိုနေပါမဲ့တာဖို့မနော်တော့မြေပါလဲလော်ချစ်တင်နေလေဘနဟူပါလဲဘနောနေအော်ဒါဟူတာလီခဏရပါခူမှာမရပါခူမှာလက်ကဆယ်ရမာတာတို့မာတာတော့လာလဲဘနောတော့ချခိအရအောင်နော်ဒီဘက်နေခင်းနေတာဆက်ကတော့ဒီစီဘလကစားလိုက်တာသူခွတာခဲ့ဘူးနော်။တော့ဘုဒ္ဓဆက်ပြတူပြတူပါပါ။ဘုခေးမချစ်ပါလားဘနော်လာဦးတာခွအတာတော့ခလို့လားမောဖဘုန်နေကပွေတော့တာဂီတာပါတော့ဆူခေးတော့ကောမြေဖို့တော့ခုနော်လားဂေးဒီဟောလားလဲပွေနော်ဘုခေးမချစ်ပါနော်။တော့လာနော်ခေးခဲ့ဘနော်တော့နေနေလာခင်းနေဘနော်ဟူပါလားဘနော်နေအဝဲအတဲ့လဘုန်နေဦးတာချစ်အားတယ်မော။အခုနေကြည့်ရတာတကောတာခေပြီးပဲတော့ဘုခိမချူပါလို့ဒီတော်လည်းမို့တော့ဘုကူဖလက်တော့ကူဖလက်တော့ဘာလဲဒီဘာပါဘုခိမချူပါလို့တော့ဦးတော်ခေါ်တော့အဝဲဇခိနာဝဲခေါ်လေဦးမအဝဲတဲရလားအဲ့ဒိုလားငါကတော့တချူပါလို့သားဝင်မတော့အဝဲတဲမယာတချူပါကြီးတယ်ပါတော့တဲခဲနေနော်ညောနေကတိတရာမှာပေါ်လေတော့ဒါဆက်လက်အဖတော်နေမြဲတယ်လားကတိတရာနေတဲဝဲတယ်လားဘုရားဖို့ရိုင်းနေကိမေဘုရားဖို့လားအခုတော့ဓမ္မတာပါတော့ဖြစ်တဲ့ဟာတိပါတော့အတန်နဲ့တူဖို့တော့မေအမှုဒါနေနေဘုမှုဒါဖဲဆတ်တော့တူလို့ပါတော့ဘုရားဖို့ရိုင်းကိမေဘုရားဖို့လားပတ်ဖို့တဲ့နော်ကြည့်ပါမနော်ဖေဖေနေဒီလိုရင်အခုပါဝဲတာဘယ်တော့အတန်ထိခပိုင်မနော်မိဒလာမမတို့ရေးစားတော့မမိဒလာအမတို့မဝဲတာဒီသာလုံးမှာတော့ရတဲ့ဝဲချက်ပြီမနော်ဒီတော့လာတော့ဘလော့ကတိတရာအတမကွာတိတဖာနေတိမီတလာအမြတ်တော့ပါအဝဲတော့အာနုကစားတော့တဲ့မနော်ဘနစကောဒီနေလားနော်လားဟာလောခေါ်ဆူတော့ဒီကတော့လာချက်ဖာနေပါကတိလုံးမှာအဲ့ဒိုခေါ်ရမှာငါမလဲရပါကတိလုံးမှာလေးကကတော့ဖားတော့ရတာတတ်ချူဖာပြီနော်နော်ရခိပါချူပါကစားရဒီကပါမောပါတိညာနော်ညောတော့ချက်ပြီအတကောရခဲတော့အတန်လိုပါသေးဖာလင်းဦးနော်ဒီတော့ရသေးတော့ဖာတော့ပါတချို့ဖာကြီးလည်းတမ်းအထင်မင်းတို့ကနေအစရမဆရာမမင်းလည်းကြောက်ခင်းရဝဲဟိဘတ်တော့ရတော့ပါမနော်အခုနေဒီကနေ့တော့ဖာပါတချို့ဖာကြီးတော့တအားတော့ပါတော့ဘူးတော့ဘနဟုတ်ပါကြီးလည်းဘနော့ဘနော့ညောနေပူဖက်တော့ပိုလီတော့ဖို့တာဖို့တိုင်းနေဒုံမူပါဖေမီတန်လားမမ္ဘာလို့ရစားတော့မှာအခုမှပစားတော့မှာတော့ဘယ်လိုရကြီးထလို့ရလို့တော့ဒါရှုံးမလာဟဲ့ထော်လို့ခုနကတတိကလည်းထော်လို့ခုနကဘာမနုလည်းကစားရောဘာမနုလည်းကစားရောဘခိဒေဒါလည်းနာလီနုဒုကနာပတာချိကဖာလီဘာမနုလည်းဖဲနေချက်တော့ဒါတော့ယတိနောက်ထောက်တာကြီးပဲဒါလည်းဒီဖာမှာပဲဒါတရာယူဒသာအနီဒါယူဒသာနာအဖို့မို့တကလားဖဲအဝဲလေမာဒါလအလေမာဒါတာခုစော်လို့ကော်ပြီးရောခုနောအဝဲအဖို့ဒသီအမဒသီတော့တရာယူဒသာအတကတူရတီလာယတိနောအနိမေရာယစီဘလုဆယဝဒုမလဒီလေခေါပလိုယတာအမအဝဲအီလောခေါပလိဒီလေဆယဝဒီလေခေါပလိုယတာအမအဝဲကိုနေဒီတန်နာနေယူတော်လေကဆယဝကိုတော့ဒီတဘူအာတော်ကဆယဝနေအာတော်အာတော်ဝဲတာနော်တော့ပဒနာပွဲပါကဆယဝအတမတင်ခါနေကဆယဝအိုဒါတတူတပိညိုဒီလေနေပဒနာပွဲပါတော့ကဆယဝအိုဒါတတူတပိညိုလေဘနောတော့ကြောက်ခိယာဤအတအောင်မှုဘူးဒီလေပဒနာပဲပါဘာသာတလအကဲထော်တော့တလအမအသာတိဖာနေပဲပါအလိုတူလိုကဆယွာတာပါတာနော်
ဖဲပနောဟောတော့ဘောတော့လောတချီတနာရီချီခိနာရီကွာလောဝဲတာနောညောပါလောတာ YouTube တဲ့ဖာမနော်ဒါဘနောဟောမိကြီးဒါလောကအိုလောတာစာဟီတော့ဘနောအတတူပါတဲ့ဖာမိကြီးဒါနောညောပါလောဝဲတာဘုရားဘုရားကူအကားတဲ့ဖာလောဝါဟီအိုလဘဒီမဖို့အလီနာကကူမဆောလာဝဲတဲ့ဖာမိကြီးနောဒီလိုထီလို့နော်မိတာလာမာကတ်တစ်ဒုက္ကတိတာယာဒုမမိတာလာမာဘာဒုယသာဒုမတို့ရမယ်ထီလို့ဘဒနာပွဲပါနော်ဒါလည်းပစာရွာမာဝဲသေးတဲ့ဖာနေဘဒနာပွဲပါပဒီမဖို့အလီနာအခုအတော်လည်းကကူအစဝဲနေနေအနောက်ကစားတဲ့ဝဲကူကဝဲတခုလည်းပါနောက်ကစားရွာကော်ကြော်နော်တို့ရင်နာတို့ရစမလာတို့ခေဘာတိဖာလာနော်ညောတော့ကြောခေခိရီကဒိုနေပါဒီတာဆွေဆွာလားလက်ဆွေရော်လားအဝေးတဲ့ဖကဒိုနေပါဒီအဖွာလေးနေအခိမထိပါလားအဲဆွေဆွာဘနဗဇာခိယန်ဒီနော်မရင်နာလက်ဆွေရော်ဦးတော့အတာရက်တက်ကလေးဦးတော့တတ်တို့ဖားလို့လာဝေးတဲ့ခိယန်လေလားအဝေါ်လားဗမ်နလေဘနောနဗဇာမေဘွာလေအကဆွေရော်ပလိကဆွေရော်မေဘွာလေမကဆွေရော်တက်ခိတာမခိယန်လောမရင်နာတဲ့ဖကတဲ့ဆွေဆွာဘဘနောနဗဇာခိယန်လေလားကဆွေရော်ကဆွေရော်နောက်ကဆွေရော်ခိနေတာဒီဖိုးတဲ့ဖလာတော့ဒီမနော်မိဒါဆွေတော့ဒီတာဆမလာတော့မိဒီတာပပလာတော့ဒီတာတူပါခုတော့ဘနောတော့ကြောက်ခိရအတတူပါလေတူလို့ညာဒီလည်းနော်တပ်လို့